မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဩဂတ်လ4ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့လာရှိုးမျိုးပရာဟိတအသင်းအဖွဲ့ဝင်အမျိုးသား2ယောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးရိုက်နှက်နှိပ်စက်လို့တယောက်သေဆုံးပြီးတယောက်ကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာထိခိုက်ဒဏ်ရာတွေခံစားနေရပါတယ်။တနင်္သာရီတိုင်းပလောမြို့နယ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေအရသာပြည်သူ2ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့ချင်းတွင်းမြစ်တလျှောက်လက်နက်ရိတ်ခါတင်မောတွေတက်လာနေပြီးမြစ်ရိုးကိုလေရင်နဲ့ဘုံကျဲတက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်အာနာသိမ့်ပြတဲ့နောက်ပိုင်းမှာမူနေတဲ့ဘာလို့တောင်းရန်စားတောက်သူတွေပေါ်လာတာလဲဆိုတာနဲ့တနင်္သာရီတိုင်းပလောမြို့နယ်တဲကစစ်ဘေးရှောင်တွေအကြားဝမ်ပြက်ဝမ်ရှော့ယောဂါဖြစ်ပွားနေတဲ့အခြေအနေတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါလာရှုတိုက်ပွဲတွေဖြစ်နေစဉ်တွင်စစ်ကောင်စီတပ်ကလာရှုမျိုးပရဟိတအသင်းဝင်မျိုးသားအုပ်ကိုဖမ်းဆီးရိုက်နှက်နှိပ်စက်လို့တဦးတေဆုံးပြီးတဦးကစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဒဏ်ရာထိခိုက်ခံစားနေရတယ်လို့နှိစက်သူတွေကပြောပါတယ်။တယောက်ကပစက်ကိုဓာတ်နဲ့လီးခံရတဲ့အပြင်ဦးခေါင်းကိုတနတ်တင်ထူရိုက်နှက်နှိပ်စက်လို့တေဆုံးသွားရတာလို့နှိစက်သူတွေကပြောပါတယ်။အသက်24နှစ်အရွယ်ရှိကိုစွန်မျိုးအောင်နဲ့အိုင်လာတို့နှုတ်စစ်ပေးစစ်တန်တင်ဒုက္ခတဲ့တွေအတွက်လိုအပ်တဲ့စံစီစားဖြန့်ဝေပေးဖို့ထွက်လာတဲ့အချိန်လာရှိုးမိုးလုံးလေလုံအာစာကွင်းလမ်းမှာတတ်ဆွဲထားတဲ့စစ်ကောင်စီတပ်ကအကြောင်းပြချက်မရှိဘဲဇူလိုင်လ26နေ့ကဖမ်းဆီးရိုက်နှက်ခဲ့တာဖြစ်ပါတယ်တနင်္သာရီတိုင်းပလောမြို့နယ်စင်ဟိုးကြီးရွာမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေအရသာပြည်သူ2ယောက်သေဆုံးခဲ့တယ်လို့ဒေသခံတွေနဲ့စစ်ဘေးရှောင်တွေအရေးကူညီပေးနေသူတွေကပြောကြပါတယ်တပ်အင်အား50ကျော်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းထိုးလာတာကြောင့်စင်ဟိုးကြီးရွာနားမှာတော်လှန်ရေးတပ်ဖွဲ့တွေနဲ့ဩဂတ်လ1ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲတွေဒေသခံတွေဖြစ်တဲ့အသက်24နှစ်အရွယ်ကိုကျော်မင်းစိုးဟာလက်နက်ကြီးထိမှန်သေဆုံးခဲ့တယ်လို့အသက်40အရွယ်ကိုလွင်စော်ကတော့ထွက်ပြေးတိန့်ချောင်နေချိန်စစ်ကောင်စီတက်နဲ့တိုးပြီးတော့ပြစ်တက်ခံခဲ့ရတာဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်ကိုကောင်တက် MNDA ကလာရှိုးချင်းထောင်မှာအချင်းကြခံထားရတဲ့တောင်လူမျိုးဂျင်တာ138ဦးကိုတောင်မျိုးတက်လူမျိုးရေးတက်မတော် DNL ထံမင်းကလွဲပြောင်းပေးလိုက်တယ်လို့ DNL ကထုတ်ပြန်ပါတယ် MNDA ဦးဆောင်တဲ့ပူပေါင်းတက်ဟာလာရှိုးချင်းထောင်ကိုစူလိုင်လ24ရက်နေ့ကသိမ်းပိုက်လိုက်ပြီးတဲ့နောက်တောင်မျိုးတက်ဂျင်သားတွေကိုလွဲပြောင်းပေးလိုက်တာလို့ဩဂုတ်လ3ရက်နေ့မနေ့က TNL ကထုတ်ပြန်ခဲ့တာပါလွဲပြောင်းပေးတဲ့အကျဉ်းသားတွေထဲမှာတရားတင်ဆက်တွင်မှုမတင်ကာမှုနဲ့တခြားအရာစဝမှုတွေနဲ့အတူထောင်ကျနေသူတွေဖြစ်ပါတယ်ကရနီပြည်နယ်လုံးဆိုင်ရာចောင်းသားများတမကဖွဲ့စည်းနိုင်ဖို့အတွက်ဒမော့ဆိုចောင်းသားများတမကကနေဦးဆောင်ပြီးအကျိုးညီလာခံကိုဒမော့ဆိုမြို့နယ်အတွင်းမှာမနေ့ကပြုလုပ်သွားခဲ့ပါတယ်အကျိုးညီလာခံမှာ KSSU ကရနီ State Student Union ရဲ့အားနည်းချက်တွေကိုပြန်လည်တက်မှတ်ပြီးအာဏာသိမ်းပြီးတဲ့နောက်ပိုင်းပြောင်းလဲမှုတွေနဲ့အတူအာအသစ်တွေပြန်လည်စုစည်းနိုင်ဖို့လှုံ့ဆော်သွားမယ်လို့ဒမော့ဆိုចောင်းသားတမကဥက္ကဋ္ဌကိုခွန်းကကနရဝတီ Time ကိုပြောပါတယ်ကရနီပြည်ចောင်းသားတမကအဖွဲ့မှာတော့အထက်တန်းចောင်းသူចောင်းသားတွေကောလိပ်နဲ့တက်သူចောင်းသူចောင်းသားတွေအားလုံးလာရောက်ပြီးတော့ပူးပေါင်းနိုင်တယ်လို့လည်းကိုခွန်းကပြောပါတယ်ချင်းပြည်နယ်မှာချင်းပြည်အစိုးရဦးဆောင်မှုနဲ့၅နှစ်တွင်ချင်းတော်လှန်ရေးအင်အားစုတွေကိုတိုင်ဖော်ဆောင်နေတဲ့ချင်းပညာရေးမဟာဗျူဟာစီမံကိန်းကိုမဟာဗျူဟာ6ခုနဲ့အကောင့်ထည့်ဖော်သွားမယ်လို့ချင်းပြည်အစိုးရပညာရေးဝန်ကြီးဌာနကထုတ်ပြန်ပါတယ်။ချင်းပြည်ပညာရေးမဟာဗျူဟာစီမံကိန်း2025ကနေ2030အတွင်းရက်ရွာခြေပြုတ်ကျောင်းတွေအဖြစ်အသိမှတ်မပြုတ်ခံထားရတဲ့ကျောင်းမရှိတော့တဲ့အပြင်အိမ်နင်းချင်းနိုင်ငံကျောင်းနဲ့ပြည်တွင်းရှိကျောင်းတွေချိတ်ဆက်ပညာသင်ယူခွင့်ပုဂ္ဂလိကကျောင်းရက်ရွာမှုကျိုးကြောင့်ဖွင့်လှစ်တင်ကြားနိုင်တဲ့အထိအကောင့်ထည့်ဖော်ထားမယ်လို့လည်းပါရှိပါတယ်ဒေါ်လာရေးကာလအတွင်းပြည်သူပညာရေးကိုအကောင့်ထည့်ဖော်ဆောင်ရဲ့အရာမှာသ
တင်ယွန်းညွန်းတန်းစနစ်တကျမရှိခြင်း၊ကျောင်းရံပုံငွေနဲ့တခြားရင်းမြစ်တွေပြက်လက်နေခြင်း၊ဆရာတက်ပညာနဲ့ပညာရေးခေါင်းဆောင်မှုတင်နန်းတွေလုံလောက်ထိရောက်စွာမပြုတ်လုံနိုင်ခြင်း၊ရှေးဦးကလေးတငယ်ပညာရေးအကောင့်ထဲဖော်နိုင်မှုအားနည်းခြင်းစတဲ့စိန်ခေါ်မှုတွေကိုကြုံတွေ့နေရတယ်လို့လည်းချင်းပြအစိုးရပညာရေးဝန်ကြီးဌာနကပြောပါတယ်။အဲ့ဒီစိန်ခေါ်မှုတွေကိုဖြေရှင်းနိုင်ဖို့အတွက်ကျောင်းနဲ့မြို့နယ်ဒေသတွေကိုကျော်လွန်နိုင်တဲ့စနစ်ကြတဲ့စုဖွဲ့မှုပူးပေါင်းဆောင်ရွက်မှုပေါ်ဆောင်ပေးသွားမယ်လို့လည်းချင်းလန်းကောင်စီချင်းပြအစိုးရချင်းပညာရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ချင်းရင်းမြစ်ကြောင်အတိုင်းစစ်လက်နက်ရိခတင်ရေရင်တွေတက်လာတဲ့အချိန်မြစ်ကြောင်အနီးတစ်ဝိုက်ကိုစစ်ကောင်စီကမြေပြင်ကနေသာမကဘဲလေကြောင်းကနေပါတိုက်ခိုက်မှုတွေလုပ်ခဲ့တာကြောင့်အနီးအနားကရွာသားတွေစစ်ဘေးရှောင်နေကြပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေးရတင်ဆက်ပြီးထားပါတယ်။ဒကိုင်းတိုင်းဒေသကြီးမုံရမျိုးအနောက်မြောက်တိုင်းစစ်ဌာနချုပ်ကနေချင်းရင်းမြစ်ကြောင်အတိုင်းစစ်ကောင်စီရဲ့လက်နက်ရိုက်ခတင်တင်းမော်တွေတက်လာချင်းလေချောင်းအုံဖြူတိုက်ခိုက်ခဲ့ရလို့ဒေသခံတွေနဲ့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။လေချောင်းတိုက်ခိုက်မှုကိုကဏီမြို့နယ်နဲ့ဘူးတလင်မြို့နယ်အဆက်ရှိရွှေစရည်အနီးတစ်ဝိုက်မှာပြုလုပ်ခဲ့ရဖြစ်ပြီးဒေသခံတွေထိခိုက်မှုရှိမရှိကိုတော့အတိမပြုနိုင်သေးဘူးလို့ဆိုပါတယ်။မုံရမြို့အလုံမင်းတောင်စိတ်ကန်းကနေချင်းတွင်းမြစ်အတိုင်းခန်းနီးမြို့ကိုဦးတည်ပြီးဩဂုတ်လ၁ရက်နေ့မနက်ပိုင်း၆နာရီလောက်မှာစံတက်လာတာလို့ကာကွယ်ရေးတပ်ဖွဲ့ဝင်တယောက်ကပြောပါတယ်။သူတို့မနက်6နာရီခွဲလောက်ကစပြီးတော့အလုံးမင်းအောင်စိတ်ကန်းနဲ့စောင့်ထွက်တော့စပြီးတဲ့အချိန်မှာအဲ့ဒါသူတို့ဆန်နေပေါ့ဗျာဆန်ပြီးရင်းမပြင်းမျိုးနယ်ထဲမှာတော့ဘာမှမဖြစ်ဘူးတဏီမျိုးနယ်ထဲမှာတော့ဒါနည်းနည်းပြစ်ခတ်မှုပါညာရှိတယ်ထင်တယ်ရှိတော့သူတို့လေကြောင်းပြစ်ခတ်မှုတွေပါပြီးတော့လုတ်သွားတယ်ဗျာဟုတ်ဒါနာမခါကနေတခါတည်း MI ဒါဒီဘက်တက်ပြီးတော့လေကြောင်းတက်ခတ်မှုပြုလုပ်ခဲ့ရဗျာဟုတ်ခန်းနီးထိဆန်မယ်လို့တော့ကြားရတယ်ဟုတ်စစ်ကောင်စီတပ်ကမိုးရင်းကာလရောက်ချိန်တိုင်းမြေကြီးတက်လာတာကိုအခွင့်ကောင်းယူပြီးမြစ်ကမ်းဘေးနေရာတွေမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေစီရိခါတွေတင်ပို့နေကြဖြစ်ပါတယ်။ဩဂုတ်လ၁ရက်နေ့မနက်ပိုင်းကတက်လာတဲ့ရေရင်တွေဖြစ်တဲ့စစ်တမောကြီး၂စီးနဲ့ဖလက်ခွန်၁၂စီးပေါ်မှာစစ်လက်နက်ရိခါနဲ့လူအင်အား150လောက်ပါပြီးခန်းနီးမျိုးနဲ့အတွင်တရားဆောက်လုပ်ဖို့အတွက်ပစ္စည်းတွေပါတင်လာတာဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကပြောပါတယ်။ရေချက်ကတော့သူတို့ရိတ်ကထောက်ပုံနဲ့နောက်တစ်ခုကျွန်တော်တို့ကြားတာဒီခန်းကြီးမှာတရားစောင့်မယ်လို့လည်းကြားတယ်တရားပြင်မယ်လို့လည်းကြားတယ်ဗျအဲ့ဒီတော့တို့ဒီမှာတရားနဲ့ပတ်သက်တဲ့ပစ္စည်းတွေတော့ platform ပေါ်မှာပါတယ်လို့ကြားတယ်ဗျအဲ့လိုတော့ကျွန်တော်တို့တီးထားတယ်ပေါ့ဗျာအတွင်တင်းရအဲ့ဒီရေရင်တွေတက်လာတာနဲ့ချင်းတွင်းမြစ်ကမ်းဘေးမှာရှိတဲ့ဘူးတလင်ရင်းမပင်နဲ့ကဏီမျိုးနဲ့စားတဲ့မျိုးနယ်တွေတဲကရွာတွေကပြည်သူတွေယာယီစစ်ပေးရှောင်နေကြရပါတယ်ရေရင်တွေကလက်ရှိအချိန်မှာကဏီမျိုးနယ်တဲရောက်ရှိနေပြီဖြစ်ပြီးချင်းနှင်းမြစ်ကမ်းတလျှောက်နေရာယူထားတဲ့တော်လရင်အင်အားစုတွေကလက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်နေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကမိုးရင်းကာလမြစ်ရေတက်ချိန်တိုင်းစစ်လက်နက်ရိက္ခါတွေတင်ပို့ဖို့မြစ်ကြောင်းကိုနှစ်စဉ်အသုံးပြုလိမ့်ရှိပါတယ်။ပြီးခဲ့တဲ့နှစ်တွေကအေယာဝတီမြစ်ကြောင်းကိုအသုံးပြုပြီးမန္တလေးတိုင်း၊စကိုင်းတိုင်း၊ကချင်ပြည်နယ်အထိစစ်အင်အားနဲ့ရိက္ခါတွေတင်ပို့လိမ့်ရှိပါတယ်။အခုတော့အေယာဝတီမြစ်ကြောင်းပေါ်မှာရှိတဲ့မန္တလေးတိုင်းကစင့်ကူ၊ကချင်ပြည်နယ်တဲကစင်ခန်းတရားနဲ့မြို့တွေကိုထိန်းချုပ်ထားတဲ့အတွက်ဒီလမ်းကြောင်းကနေစစ်အင်အားနဲ့ရိက္ခါတွေတင်ပို့တာမျိုးမရှိတော့ဘူးလို့ဆိုပါတယ်။မုံပြင်းနယ်မော်လမြိုင်မြို့မှာစစ်တပ်အာဏာသိမ်း3နှစ်ကျော်ကာလအတွင်းအထွေထွေအကျက်တဲတွေနဲ့အတူစားဝတ်နေရေးအခက်အခဲတွေကြောင့်တောင်ရင်စားတောက်တဲ့သူတွေပိုများလာတယ်လို့မြို့ကန်တွေကတန်လွင်တိုင်းကိုပြောကြပါတယ်။အမီဇန်ကပြောပြထားပါတယ်။ဆင်းရဲမွေးတေမှုကြောင့်တောင်ရင်စားတောက်သူတွေဟာမော်လမြိုင်မြို့ရဲ့အထင်ကြီးနေရာတွေဖြစ်တဲ့တောင်ရိုးတန်၊ကန္နာလန်၊ဇီးတွေ၊လမ်းစုံလမ်းကွာတွေအပြင်ရက်ွက်ကြီးရွာတွေထိဝင်ရောက်တောင်ရင်မှုတွေရှိလာတာပါ။တောင်ရင်စားတောက်သူတွေထဲမှာတော့အသက်မပြည့်သေးတဲ့ကလေးငယ်တွေအများဆုံးပါဝင်သလိုအသက်ကြီးပိုင်းနဲ့လူလက်ပိုင်းရွယ်တွေအထိတောင်ရင်စားတောက်တာတွေရှိလာတယ်လို့မြို့ကန်တွေပြောပါတယ်။တောင်ရင်စားတောက်သူတွေများတော့ပြများလာတော့ပေါ့။ငွေဝမ်းပြည့်ဘူးတွေတွေ့လာတယ်။အကွာကိုအင်းလို့ပြောမှဆိုအောက်ချီစီရင်ဘုံရောက်ွက်တယ်ရနေပြော။ကလေးဘုံကတော့လည်းချီရောက်တော့လည်းများလာ။ငွေဝမ်းစင်ဥမ္မာဝတ်တွေကတော့မတည့်ရလောက်ပဲ
ရဲလောက်ပဲတောင်းမလို့တွေ့ရတယ်ဥကနေတိုင်းလို့တွေ့နေရတယ်ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ် UNDP ရဲ့အစဉ်ကစားရမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်း3နှစ်တာအတွင်းနိုင်ငံလူကြီးရေရဲ့85ရာခိုင်နှုန်းဒါမှမဟုတ်ခမန်းချီလူကြီး42တန်းဟာစီးရဲမွေးတည်မှုအနေနဲ့ရင်ဆိုင်နေရပါတယ်ဒါအပြင်နိုင်ငံတွင်းရှိလူလက်လူတန်းစားလူကြီး50ရာခိုင်နှုန်းကျဆင်းသွားတဲ့အပြင်လူပေါင်း 73.3 တန်းကလည်းစားနေအခါမလုံလောက်မှုကိုရင်ဆိုင်နေရတယ်လို့ဆိုပါတယ်မွန်မြေမြို့ကန်နောက်တူဦးကလည်းအခုလိုတောင်းရန်စားတောက်ရမှုတွေဟာစစ်တပ်အာဏာသိမ်းမှုနဲ့အတူတိုင်းပြည်စည်းဝါးရေးအကျတဲကျောက်ဖြစ်တယ်လို့သူ့အမြင်ကိုပြောပါတယ်တော်တော်များများကလေးတွေပေါ့နော်အကလေးတွေလာတောင်းတာတွေရှိရဲ့အဲ့လိုမျိုးပေါ့ဈေးတွေလက်ဖက်ရည်ဆိုင်တွေစားတောက်ဆိုင်တွေကန်နန်လန်းတွေအဲ့ဒီမာတွေကတော်တော်များများကိုတွေ့နေရတာပေါ့နော်ကိုရက်ပြီးဆိုတာနဲ့ဆိုင်ကယ်ရက်ပြီးဆိုတာနဲ့လာတောင်းတဲ့အနေအားအခုဆိုကားဂိတ်တွေမှာခါလဲအရင်ကဆိုကားဂိတ်တွေမှာမရှိဘူးပေါ့မီးပွိုက်တွေမှာမရှိဘူးအခုဆိုမီးပွိုက်တွေမှာရှိရဲ့အဲ့လိုမျိုးတွေပေါ့နော်ဒီဘွားကြီးကကြက်တဲလာရင်တောင်းရန်စတောက်တဲ့လူတွေကလည်းအဲများလာတာပေါ့နော်ဒါကနေမော်လမြိုင်မာတွေမဟုတ်ဘူးတနိုင်ငံလုံးမှာလူလူကိုဖြစ်နေတာလေတစ်ဖက်မှာငွေကြေးဖောင်းပွားမှုကြောင့်အထွေထွေကုန်စည်လုံးကြီးမြင့်မှုနဲ့စစ်ကောင်စီရဲ့ကန့်သတ်ထိန်းချုပ်မှုတွေစီမံခန့်ခွဲမှုလွဲတွေကြောင့်အခြေခံလူဒန်းစားတွေပြင်လူလက်ဒန်းစားပြည်သူတွေကိုပါပုံမကြက်တဲလာစေခဲ့တာပါကမ္ဘာပံရဲ့ပြီးခဲ့တဲ့ဇွန်22ရက်နေ့ထုတ်စင်ကစားရအခုနှစ်အစပိုင်းမှာမြန်မာနိုင်ငံကလူဦးရေ32ရာခိုင်နှုန်းဟာစင်းရဲနွမ်းပါလာပြီးငွေကြေးဖောင်းပွားမှုနဲ့အလုပ်လက်မဲ့နှုန်းကလည်းဆက်လက်မြင့်တက်လာနိုင်သလိုစင်းရဲမှုအခြေအနေပုံမဆိုးရွားလာမယ်လို့သတိပေးထားပါတယ်တနင်္သာရီတိုင်းဒေသကြီးမြိတ်ခရိုင်ပလောမြို့နယ်တဲကစစ်ဘေးရှောင်ပြည်သူအယောက်300ကျော်ဟာဝမ်းပြက်ဝမ်းလျှော်ရောဂါကိုခံစားနေရပြီးဆေးဝါးအကူအညီတွေလိုအပ်နေတယ်လို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းHURFOM ကသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကိုပြောပါရယ်စမိုင်းကတင်ဆက်ထားပါရယ်ရှင်ကလေးတိတ်ငယ်တွေနဲ့အမျိုးသမီးတွေမှာယောဂအဖြစ်များပြီးလက်ရှိအချိန်ထိယောဂကူးစက်မှုတွေလည်းဆက်လက်ဖြစ်ပွားနေတယ်လို့မွန်လူအခွင့်အရေးဖောင်ဒေးရှင်း HURFOM တာဝန်ရှိသူနိုင်အမွန်ကပြောပါရယ်တော်တော်များများကလေသူကအမျိုးသမီးတွေကလေးတွေမှာတွေ့ရတယ်နော်တော်တော်များဟိုတခြားယောက်ျားသားမှာလည်းရှိတယ်အခုရာကလည်းတော့ရှိတယ်ညီမ350ပုံမှန်ကျင်လောက်တော့အနည်းဆုံးရှိတယ်ဖြတ်ပြီးတော့ကုသမှုနှုံးတွေရှိလာနိုင်တဲ့အတွက်သွင်းစရာဖြစ်ပါတယ်ဝမ်ပြဝမ်ရှော့ဖြစ်ပွားရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးနိုင်အမွန်ကအခုလိုဆက်ပြောပါတယ်ဘာဖြစ်လဲဆိုတော့သူကရေကောင်းကောင်းမရတာရေတန့်ကောင်းကောင်းမရတာနောက်တစ်ခါအစားအသောက်ကလည်းအခုပြဿနာပါဆိုကြုံရစားနေရတယ်နောက်တစ်ခါဒီအစားအသောက် quality တွေကလည်းမရှိတဲ့ခါကြလေအဲ့ဆိုဒီဒီဝမ်ပြဝမ်ရောကတော့ပုံရတယ်နောက်တစ်ခုကလေသိကြမသိကြတော့မပြောတော့သူကကာလဝမ်ရောကပုံစံတစ်ဖြစ်နေဘာလို့ကူးစက်တာအလွယ်အဲ့ဒါကြတော့တခြားဒီ save ရှုတော့ကနေပြီးတော့ထပ်ပြီးတော့အတီးပြဖို့လိုလိမ့်မယ်ထင်တယ်ပလောမျိုးနယ်ထဲမှာဝမ်ပြဝမ်ရောယောဂအပြင်ငှက်ဖျားနဲ့တုတ်ကွေးယောဂတွေလည်းဖြစ်ပွားနေတယ်လို့နိုင်အဲမွန်ကဆက်ပြောပါတယ်နေပြည်တော်ကလည်းပိတ်ဆို့ပထမဒီထိုးစစ်ဆင်မှုတွေတောက်လျှောက်ရှိတဲ့ခါကျတော့သေးအလျင်မမီတာနော်စေဝါကျွမ်းကျင်သူတွေနော်ကုသမှုကျွမ်းကျင်သူတွေမရှိတာနဲတာနောက်တစ်ခုကဒီပြန်ပွားနှုံးကလည်းများတာနောက်ကစေးရင်ပါလေပြဿနာကလည်းတင်းနေဖက်ရှိတဲ့ခါကျတော့ပို့ပြီးတော့ခံစားရတယ်နောက်တစ်ခါတုတ်ကွေးလိုဟာမျိုးတွေပါနော်ဒီရာသီအခုဒီနွေကုံမိုးအဆက်မှာဖြစ်ခဲ့တဲ့တုတ်ကွေးယောဂကြီးတွေလည်းဒီတချို့ကလေးတွေမှာတွေးလွန်တုတ်ကွေးပုံစံမျိုးတွေ့ရတယ်ဒါအပြင်လက်ရှိဒေတာတွင်ဖြစ်ပွားနေတဲ့စီးရီပဏိပခါတွေကြောင့်လမ်းပန်းဆက်တွယ်ရေးခက်ခဲလာတဲ့အတွက်စေဝါပစ္စည်းတွေအပါအဝင်ဇာနာရိတ်ခအကူအညီတွေပါအရေးပေါ်လိုအပ်နေတယ်လို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်းကပြောပါတယ်ဇွန်လလကစပြီးပလောမြို့နယ်ထဲကစစ်ဆောင်စခန်း3နေရာမှာဝမ်ပြဝမ်လျှော်ယောဂတွေဖြစ်ပွားလာတာပြီးဇွန်လလကစပြီးပလောမြို့နယ်ထဲကစစ်ဆောင်စခန်း3နေရာမှာဝမ်ပြဝမ်လျှော်ယောဂတွေဖြစ်ပွားလာပြီးစစ်ဆောင်ပြည်သူအယောက်1500လောက်ကတန့်ရှင်းတဲ့ရည်နဲ့ဇာနာရိတ်ခါတွေမရတော့ဘူးလို့မွန်ပြည်လူ့အခွင့်အရေးဖောင်ဒေးရှင်း HURFOM ကဇွန်လ31ရက်နေ့မှာထုတ်ပြန်ထားပါတယ်။ပလောမျိုးနယ်ထဲကစစ်ဘေးရှောင်တွေဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှု၊လေကြောင်းကနေပုံကျဲတိုက်ခိုက်မှု၊ရွာတွေကိုစစ်ကြောထိုးဝင်ရောက်မှုတွေကြောင့်ထွက်ပြေးသိမ်းရှောင်နေရသူတွေဖြစ်ပြီးနေထိုင်စားသောက်ရေးကအစအဖက်ဖက်မှာအခက်အခဲအမျိုးမျိုးနဲ့ကြုံတွေ့နေရတယ်လို့စစ်ဘေးရှောင်တွေကဆိုပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
ခုနှစ်နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။